ဝဲလွားများနေတဲ့အတွက်မိုးရင်းကာလမှာတဲ့ဇီဝဆုံးငတ်တိုက်စိနှုံးမှာစံချိန်တင်မြင့်တက်နေတယ်လို့ဇီဝဆုံးငတ်တိုက်ရောင်းဝယ်သူတွေထံကနေသိရပါတယ်။ပြီးခဲ့တဲ့မိုးရင်းကာလတွေတိုင်းမှာဇီဝဆုံးငတ်တိုက်ဈေးကွက်ချင်းတွေဟာအခြားဘက်မှာပဲရှိခဲ့တယ်လို့ဆိုပါတယ်။လက်ရှိမှာတော့ဇီဝဆုံးငတ်တိုက်ကုန်ချမ်းတပိတ်တာကိုကျပ်3သိန်းကျော်နဲ့ကုန်ကြောတပိတ်တာကိုကျပ်5သိန်းကျော်လောက်အထိဈေးမြင့်တက်လာတယ်လို့ဇီဝဆုံးငတ်တိုက်မွေးမြူထုတ်လို့ရေးမြန်မာတော့ Switzerland ဖမ်းမင်းမှာပိုင်ရှင်ဦးစိုးနိုင်ကခုလိုပြောပါတယ်။ဒီဖြစ်နေတယ်။အဲကြောင့်လဲကျွန်တော်ဖုန်းအဲ့လိုမျိုးဆက်သွယ်ရတာလည်းကောင်းပါတယ်။ဟုတ်ကဲ့။တို့တော့ပုံမှန်ဖြစ်ဆိုရင်မိုးရင်းဆိုရင်တော့ဒါအေးသွားမယ်လို့ဆင်ရပြီနဲ့ခုကျွန်တော်တို့ဒီမျက်တိုက်အခြေအနေကတော့ဒီမိုးရင်းမှာကထူးထူးခြားခြားဈေးတက်သွားတယ်ပေါ့နော်။ဝယ်လို့အားကိုများလာပြီးတော့မှဈေးကဒီပိတ်တာကို3သိန်း4သိန်းလောက်တက်သွားတယ်ပေါ့ရှိတယ်။ဟာလေ။ဒီလိုဒီစားရဲဆိုအကောင်းမျိုးစားကိုပြောကြည့်မယ်ဆိုရင်ရင်တော့အကောင်းမျိုးစားကိုကျွန်တော်တို့ကအဲတပိတ်တာ350ရောင်းတယ်ခုအကောင်းမျိုးစားကတပိတ်တာကို55တိတ်ထက်ကိုတက်သွားတယ်ပေါ့နော်အကောင်းမျိုးစားပေါ့နံပါတ်1မျိုးစားဆိုရင်တပိတ်တာကို5တိတ်ကျော်တက်သွားပြီးတော့အဲ360လောက်ထိမှာဒီလိုရောင်းနေကြပြီပေါ့နော်စံချိန်တင်ရင်းတက်လာတယ်ပေါ့ရှိပါတယ်ဒီမှာကုန်ကျန်းစရာတော့3တိတ်လောက်တက်လာတာပေါ့နော်အဲရင်းနှီးတာဒီလိုချိန်လေးဆိုတော့မရောမလဲအေးလာပေါ့လေဟုတ်ပါတယ်အေးတဲ့အနေအထားမျိုးရှိတယ်ခုကနှစ်မျိုးဖြစ်နေတာပေါ့နော်အဲဟိုတော်တော်လေးကဒေါ်လာဈေးလှုပ်သွားတယ်ဈေးလှုပ်သွားတာနဲ့ကလည်းဟိုပေါ့ပတ်သက်ဆက်နွယ်မှုတွေရှိတယ်အဲ့ဒါလည်းပတ်သက်တယ်ဆိုပေမဲ့အဓိကတော့ဟိုပေါ့နော် supply and demand လို့ခေါ်တယ်ဝယ်တော့ရောင်းလို့အားပါခုကတရုတ်ပြည်ကနေလေးဆင်းလာပြီးတော့မှဟိုဝယ်တဲ့အနေအထားတွေကတောက်လျှောက်ဖြစ်လာတဲ့အတွက်ပစ္စည်းပြတ်တဲ့အနေအထားကြီးရောက်လာတာပေါ့နော်ပစ္စည်းပြတ်တော့ဈေးတက်တာပေါ့ပြည်ရင်းကထွက်ရှိတဲ့ဇီဝဆုံးငတ်တိုက်ကိုတရုတ်နိုင်ငံသူအများဆုံးတင်ဖို့ကလက်တလုံးမှာဝဲလွားများတဲ့အတွက်ပစ္စည်းပြတ်တည်အထိဖြစ်နေတယ်လို့ဆိုပါတယ်ယခုနှစ်တရုတ်နှစ်ကူကာလမှစပြီးပြည်ရင်းရှိဇီဝဆုံးငတ်တိုက်ဈေးကွက်အခြေအနေမှာဝဲလွားရှိလာပြီးဈေးမြင့်တထက်မြင့်လာရာလာမယ့်ကာလတွေမှာလည်းဈေးကွက်အလားအလာပိုကောင်းလာမယ့်အခြေအနေရှိတယ်လို့ဇီဝဆုံးငတ်တိုက်ရောင်းဝယ်သူတွေကခန့်မှန်းပြောကြားပါတယ်ခင်ဗျာ